This is not a phone. This is a super camera phone. Its periscope zoom brings you closer to the things you love. And its super spectrum sensor finds light in the dark. Discover the Huawei P30 series. ပြည်သက်ကြီးအားလုံးနဲ့တက်မှာအဲစိတ်ချမ်းသာခြင်းကိုကျမချင်းနဲ့ပြည့်စုံကြပါစေလို့ဆုတောင်းပေးပါတယ်ဟုတ်ကျေးဇူးတော်များရွေးနေတဲ့ကူပွဲပေါ့နော်အဲအဲ့တော့ပြောကြပါဒါပေမဲ့ဟိုယူဆိုင်နဲ့ပြောကြပါအာပြီးတော့ဆက်စားရယူဆိုင်ကြပါလို့ပြောချင်ပါတယ်ဟုတ်